မင်္ဂလာပါခင်ဗျာကိုအောင်ဘရောမာကျူစုပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ပေးမှာတော့မိမိဖုန်းထဲမှာရှိတဲ့ပေါ့ခင်ဗျာဆော့ဝဲတွေမလိုလားအတက်မိမိဆော့ဝဲတွေမိမိအသုံးမပြုတော့တဲ့ဆော့ဝဲတွေကိုဖြတ်ချင်စနစ်တကျဘယ်လိုပြန်ပြီးတော့ဖြတ်ရမလဲဘယ်လိုပြန်ပြီးတော့အန်အင်စတောလုပ်ရမလဲဆိုတော့ကျွန်တော်ပြန်လည်းမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ ကျွန်တော်တို့ကပေါ့ခင်ဗျာအသုံးမပြုတော့တဲ့ဆော့ဝဲတွေကိုဖြတ်ချင်ညာတော့အပြင်ဒီမှန်ပြင်ပေါ်မှာပေါ့ခင်ဗျာအဲဒီမှန်ပြင်ပေါ်မှာဒီလိုဆော့ဝဲလေးတွေကိုဒီမှာဖိပြီးတော့ဒီလိုအန်အင်စတောဆိုပြီးတော့ဖြတ်တတ်ကြပါတယ်ခင်ဗျာဒီလိုအန်အင်စတောဆိုပြီးတော့ဖြတ်တတ်ကြပါတယ်ခင်ဗျာဒီလိုဖြတ်ချင်းကကျွန်တော်တို့ဖုန်းထဲမှာပေါ့ခင်ဗျာဒီဆော့ဝဲနဲ့ပတ်သက်တဲ့အမှို
install လုပ်ခြင်းနဲ့ဆော့ဝဲကိုပထမဆုံးအနေနဲ့ဖိလိုက်ပါခင်ဗျာဖိပြီးတော့အန်အင်စတောလ်ဆိုတာမနှိပ်ခင်မှာကျွန်တော်တို့ဒီမှာပေါ့ခင်ဗျာ ကျွန်တော်တို့မဖြတ်ခင်မှာကရိယာဒေတာဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီလိုကရိယာဒေတာကိုဒလီတိုင်းမှာတက်ရင်ကျွန်တော်တို့ဟာဒီ ဒါမဲ့ဖုန်းတစ်လုံးနဲ့တစ်လုံးကတော့အနည်းငယ်ပြောင်းလဲမှုလေတော့ရှိတတ်ပါတယ်ခင်ဗျာဒီမှာ အဲကျွန်တော်နမူနာပြည့်ဒီစနစ်ချက်ဆိုတာလေးကိုကျွန်တော်ဖြတ်လိုက်ရင်ပေါ့ခင်ဗျာစနစ်ချက်ဖြတ်မိမိဆယ်မဲဆော့ဝဲလေးကိုတစ်ချက်လက်ကလေးနဲ့ထောက်လိုက်ပါခင်ဗျာထောက်ပြီးကျွန်တော်တို့အန်အင်စတောဆိုတာမနှိပ်ခင်မှာဒီမှာပေါ့စတိုရီယူဇေးဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာအဲ့ဒီမှာစတိုရီယူဇေးဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာကျွန်တော်တို့ပထမဆုံးအနေနဲ့ဒီမ
ဒါဆိုရင်တော့ကျွန်တော်တို့ဖြတ်တဲ့ဆော့ဖ်ဝဲအနေနဲ့ပတ်သက်တဲ့ကတ်ပိုင်းလေးတွေအမှတ်တရရဲ့ခရီးတွေကျွန်တော်တို့ဖုန်းထဲမှာမကြံတော့ဘူးပေါ့ခင်ဗျာကျွန်တော်တို့ဒီလိုဖြတ်ချင်းကျွန်တော်တို့မှန်ပြန်ဝန်းနေဖြတ်မယ်ဆိုရင်ကျွန်တော်တို့ဒီမှာဖိပြီးတော့အင်စတောဆိုတာလေးကိုတစ်ချက်ဒီမှာပေါ့ခင်ဗျာအနှိပ်ပြီးတော့ဖြတ်မယ်ဆိုရင်ဒီလိုကတ်ပိုင်းလေးတွေကျန်နေတ
င်ပြကြမယ်လို့ထင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ